Ku tinggal satu maro selalu ni dulu tinggal bima usaha dulu legend bodoh di pungli screenshot yulai ba puma usaha je pita ada turu dan titi jaja tahun doayan selalu ni museum ku nale tapi bau bi dan jauh doa ba di pungli usaha Facebook account ku video tene poye komen male map pita bare saja ya Photoshop software phone me point doa le kama file weme file ane le bio open ni me kuna screenshot yulai le pung yule bio open ni le me pungli pun noအဲ့ဒါဆိုဦးဇင်းတို့ဒီဘက်ကနေလဲပြီးရောအရင်တော့ဒီမှာဦးဇင်းတို့ဒီအပေါ်မှာမူတူးလေးကိုရွေးထားလို့ရှိရင်အပေါ်မှာကြည့်လိုက်ပါ auto select မှာအမှန်ချစ်တာမယ်ဒီမှာ show transform မှာအမှန်ချစ်ထားလို့ရှိရင်အမှန်ချစ်ကိုဖြုတ်မယ်ပေါ့နော်ဖြုတ်ပြီးလို့ရှိရင်ဒီမှာ edit က mouse ကိုရွေးမယ်ရွေးလဲပြီးရောဦးဇင်းတို့ swine တစ်ခုဝိုင်းလိုက်မယ်ပေါ့နော်ခက်ရှည်ပုံလေးဝိုင်းလိုက်မယ်ဝိုင်းလိုက်ဒီဘက်ကနေလို့ဦးဇင်းတို့အပြာရောင်ရွေးလိုက်မယ်အပြာရောင်ရွေးလဲပြီးရောဒီမှာဒီ2ပေါက်ထဲမှာ gradient 2ပေါ့နော် gradient 2ရဲ့အောက်မှာဒီမှာ paint bucket ဆိုရှိရနော်ဒါလေးကိုရွေးထားမယ် paint bucket ကိုရွေးပြီးလို့ရှိရင်ဦးဇင်းတို့တစ်ချက်ကလေးလိုက်မယ်အပြာလေးဖြောက်ရနော် control D ဆို select ဖြောက်လိုက်မယ် select ဖြောက်လဲပြီးတယ်ဒီကြောက်ထိုးလေးကိုချက်မယ်ဒီဘက်က zoom 2လေးကိုရွေးမယ်ရွေးလဲပြီးတော့ဒါကြောက်ထိုးလေးကိုချက်ကြည့်လိုက်မယ်ရပြီအဲ့ဒီချိန်မှာဒီဘက်ကအပေါ် hand 2လေးကိုရွေးမယ်လက်ဝါးလေးပေါ်တဲ့ခါမှာဒီလိုလေးရွှေ့တယ်နော်သူက elliptical marquee ကနေခလက်ကောင်းစဝိုင်းနေတာဖြစ်တဲ့အတွက် elliptical marquee ကိုရွေးထားမယ်ရွေးတော့ keyboard ခလက်ကောင်းမှာထားလိုက်မယ်ပေါ့နော်ခလက်ကောင်းထားပြီး keyboard ကနေပြီးတော့ order နဲ့ shift ကိုလက်နဲ့ဖိမယ်ဖိပြီး mouse လေးကိုဖိဆွဲလိုက်မယ်ဒါဆိုအလဲကောင်းသူစဝိုင်းသွားတယ်ပေါ့နော်ပြီးတော့ရှင် mouse ကိုလွှတ်မယ် keyboard ကိုလွှတ်မယ် control 0 နဲ့ 0 နှိပ်လိုက်ရင်ငကိုတိုင်းလေးဖြစ်ဆိုင်ပြန်ပြောပါနော်အဲ့မှာမူတူးလေးကိုရွေးလိုက်မယ်ရွေးလိုက်ပြီးဦးဇင်းတို့ keyboard ကနေပြီးတော့ order key ကိုလက်နဲ့ဖိတယ်ပြီးတော့အဲ့ဒီဟာလေးဦးဇင်းတို့ကြည့်ပေါ်လေးမှာသွားတင်လိုက်မယ်ပြီးတော့ရှင်လွှတ်လိုက်မယ် control D ဆို select ဖြောက်လိုက်မယ်နော်ဒီကြက်ပုံလေးကိုထပ်ပြီးတော့ချက်မှာပြီးတော့ zone 2ရွေးမှာနော်ဒီကနေပဲသွားလို့ zone 2လေးရွေးလိုက်မယ်ရွေးလိုက်ပြီးတော့ဦးဇင်းတို့ဒီမှာချက်လိုက်မယ်ပြီးတော့ရှင် space bar ကိုလက်နဲ့ဖိထားမယ်အခုလက်ကလေးပေါ်လာလဲကိုချက်မှာဒီလိုလေးဆွဲလိုက်မယ်ပေါ့နော်ဆွဲလိုက်ပြီးဒီပေါ်နေပြီးတော့ဦးဇင်း elliptical marquee ကိုရွေးထားမယ်ရွေးလိုက်ပြီးတော့ဒီအပေါ်ကနေပြီးတော့ဦးဇင်းတို့ခုလိုမျိုးကြက်ပုံလေးကိုဒီလိုမျိုးအပေါ်မှာဝိုင်းလိုက်မယ်နော်နေရာကွက်တိမကြခြင်း space bar ကိုလက်နဲ့ဖိလဲပြီးတော့ဦးဇင်းတို့ဒီတိုင်းလေးကိုဆွဲလို့ရတယ်ဆွဲလဲပြီးကမှလက်ကမလွတ်နဲ့နော်မောက်ကိုလက်ကမလွတ်နဲ့အဲ့တန်လေးဦးဇင်းတို့အဝငွေကြဖြစ်ပြီးဆိုမှလက်ကိုလွတ်ပေါ့နော်အဝငွေကြမဖြစ်မချင်းလက်ကိုမလွတ်နဲ့အရှေ့တင်းကိုမောက်ကလေးကိုလက်နဲ့ဖိပြီးတော့လုပ်လို့ရတယ်နော် space bar ကိုလက်နဲ့လည်းမလွတ်နဲ့ပေါ့နော်ဒီမှာဒါဆိုရင်ဒီပုံလေးဖြစ်သွားပြီ control 0ဖြစ်ဆိုင်ဖြစ်သွားပြီဖြစ်ဆိုင်ဖြစ်သွားတဲ့မှာဒီအပေါ်ကမူတူးလေးကိုရွေးမယ်မူတူးလေးကိုရွေးလဲပြီးတော့ order ကိုနှိပ်မယ် order နှိပ်ပြီးဒီကောင် copy ကူးမယ်နော်ဒါကိုကြီးနေတဲ့အတွက် edit ထဲဝင်မယ် edit ထဲကတော့ transform ဝင်မယ် transform အနေလဲပြီးရောဦးဇင်းတို့ဒီမှာအပေါ်မှာ scale ဆိုတာတစ်ချက်နေမယ်နော်ဒီလိုမျိုးပုံပေါ်အဲ့ဒီမှာဦးဇင်းတို့သေးလိုက်မယ်မျက်လုံးလေးကိုဒါလေးကိုလိုချင်တဲ့အချိန်မှာဒီအဲ့ဒီချိန်မှာ enter ခေါက်မယ် enter ခေါက်လို့ခုလိုနော်ဒါပေါ့နော်select ဖြစ်နေတဲ့အချိန်မှာကိုယ့်ဘက်ကိုလိုတလိုလေးဆွဲမယ်ဒီမျက်လုံးလေးကိုဘယ်နေရာထားမလဲကိုထားချင်နေရာလေးမှာထားမှာပေါ့နော်ထားလိုက်ပြီးရောcopy ကူးဖို့တော့ order ရဲ့ shit ကိုနှိပ်မယ်နှိပ်လေလက်ကလေးနဲ့ flip လို့ဆွဲလိုက်မယ် shit ကိုနှိပ်ရတာတန်းတန်းလေးသွားချင်လို့နှိပ်တာနော် order လို့ copy ကိုလိုချင်နေထားလို့ရှင်လွှတ်လိုက် mouse ကိုလွှတ်ပြီးမှလက်ကိုလွှတ်မယ်နော်ပြီးတော့ control D select ဖြစ်မယ်ခုတခါဒီပစုံစိတ်ကလေးကို select ပြီးမယ်ပေါ့နော်ဒီမှာဦးဇင်းတို့ zone 2ကို keyboard ကနေပြီးတော့ shortcut သုံးမှာဆို Z ကိုနှိပ်လိုက်မယ် zone 2ပြောင်းသွားမယ်ကျဲပေါ့အဲ့ဒီမှာဦးဇင်းတို့ space bar ကိုလက်နဲ့ဖိမယ် hand tool လေးပေါ်လိုက်ကောင်ဒီလိုဆွဲလိုက်မယ်နော်အဲ့ rectangular marquee ကိုရွေးမယ် rectangular marquee နဲ့ဒီပစုံစိတ်ကလေးကိုခြုံမိသွားအောင်လို့ပေါ်ဆွဲလိုက်မယ်အဲ့ဒီကနေဦးဇင်းတို့ magic wand နဲ့တော့ဒီနှုတ်မှာဒီအဖြူတွေကို select ပေးလိုက်လို့ရှိရင်ဒီ select ထားတဲ့တဲ့အဖြူနှုတ်လိုက်လို့ရှိရင်ပစုံစိတ်ကလေးပဲကျန်မှာပေါ့နော်အဲ့ကြောင့်ဦးဇင်းတို့ magic wand ကိုရွေးလိုက်မယ် magic wand ရွေးမယ်ရွေးလိုက်ပါဒီအထက်မှာဦးဇင်းတို့နှုတ်မှာဖြစ်တဲ့ keyboard ကနေပြီး order ကိုလက်နဲ့အရင်ဖိတာမယ်ဖိတာတစ်ချက်ကလေးလိုက်မယ်မပစုံစိတ်ကလေးပဲ select ကြဖြစ်သွားနော် control 0ဖြစ်ဆိုင်ထားမယ်အဲ့ဒီမှာပစုံစိတ်ကလေးကို copy ကူးမှဖြစ်တဲ့အတွက်အဖိုးပေါ်ကနေပြီးမူတူးလေးကိုယူလိုက်မယ်မူတူးက copy ကူးတာပါအဲ့ကနေ order ကိုနှိပ်လိုက်မယ် order နှိပ်ရင်ဒါ copy ဖြစ်သွားနော်အဲ့ဒီမှာလည်းလည်းဖိတယ်ပဲလားလိုလေးဆွဲမယ်ဒါမျိုးလုံးလေးတစ်ဖက်ရအောင်နော်ဒါကို copy လဲကူးမယ်တန်းတန်းလေးလဲတွားကျင်တဲ့အတွက် order နဲ့ shift ကို keyboard ကနေပြီးဖိပြီးတော့လက်နဲ့ဆွဲသွားမယ်ဒါဒီလိုလေးထားခြင်းနှစ်ခုရအောင်နော်ဒီပစုံစိတ်ကလေးကိုပြန်ဆောင်းမှဖြစ်တဲ့အတွက် file လေးကနေ edit ထဲဝင်မယ် select မပြောက်စင်နဲ့နော် edit ထဲကနေလဲပြီးတော့ transform ဝင်မယ် transform ကနေလဲပြီးတော့ play corner ဆိုနေဆိုရှင်နော်အဲ့ play corner ဆိုတဲ့တစ်ချက်လိုက်မယ်ဒါတို့စောင်းရနော်အဲ့ဒီမှာဦးဇင်းတို့ mouse ကလေးနဲ့ဆွဲလဲပေါ့ကိုလိုချင်တဲ့နေရာလေးကိုဆွဲလိုက်ပြရပါဘောနော်ဒါဆိုမျက်လုံးလေးမျက်ခုံးလေးတစ်ခုရအောင်နော် control D select ဖြောက်လိုက်ပြီခုနကဒီဖျဲသီးလေးလို့မနော်ဖျဲသီးလို့ဖို့အတွက်
keyboard ကနေဇက်ကိုနှိပ်လိုက်မယ်ဒါ zone 2ပြောင်းပါမယ် zone 2ကနည်းချက်လိုက်မယ်နော်ချက်ပြီးတော့ space bar ကိုလက်နဲ့ဖိမယ် hand to လေးပေါ်တဲ့ကလည်းဆွဲလိုက်မယ်နော်ဦးဇင်းတို့ဒါ lanso 2ကိုသုံးပါဖြစ်တဲ့အတွက် lanso 2ကိုယူလိုက်မယ်ယူတဲ့ပုံဦးဇင်းတို့ lanso 2နဲ့ဒီဟာလေးကိုဦးဇင်းတို့ mouse ကလေးနဲ့ဖိလိုက်ပြီးလိုတယ်လို့လေးဆွဲပါလို့ရတယ်ပေါ့နော်ဒါလေးကို mouse ကလေးနဲ့လက်ကိုညင်အောင်ဆွဲလိုက်ပြီးဒီလိုမျိုးဖိပါလို့ရတယ်နော်လွတ်လိုက်မယ်ဒါဆို select ဖြစ်သွားပါဘောနော် control 0 select ဖြစ်သွားခြင်းပါအဲကြောင့်ဦးဇင်းတို့ဒီမှာ mood လေးကိုရွေးမယ် copy ခုမှဖြစ်တဲ့အတွက် keyboard ကနေလဲပြီးတော့ alt ကိုနှိပ်မယ်ဒီလိုဟာလေးကိုဖိပြီးတော့ဒီလိုမျိုးဆွဲပါမယ်နော်ဒီမှာဒီနာလေးမှာထားမယ်နော်ဒီထက်ဦးဇင်းညီညာလေးဖြစ်အောင်ဒီထက်နည်းနည်းလေးနှုတ်လိုက်မယ်နော်ဒါလေးဦးဇင်းတို့ zone 2လေးနည်းနည်းချက်မယ် z ကိုနှိပ်လိုက်မယ် z ကိုနှိပ်ပြီးတော့ zone 2လေးဖြစ်သွားတယ်နည်းနည်းချက်လိုက်မယ်နော်ဒီနေရာတီလေးဖြတ်ချင်တာပေါ့နော်ဒီဘဲပုံလေးနဲ့ညီအောင်ဆိုတော့ဦးဇင်းဒီကနေ elliptical mark ကိုရွေးမယ်ရွေးလိုက်ပြီးတော့နှုတ်မှဖြစ်တဲ့အတွက် alt ကိုနှိပ်မယ်နော် alt ကိုနှိပ်လိုက်ပြီးတော့ဒီဟာလေးကိုဒီလိုလေးဆွဲလိုက်ပေါ့ဒါလေးနဲ့အဆင်ပြေလောက်တဲ့နေရာလေးကိုကိုက်လိုက်ဒီမှာနည်းနည်းလေးထပ်ဆွဲပြီးတော့လောက်လိုက်မယ်နော်ဒီလိုလေးနှုတ်လိုက်ဒါဆိုအဆင်ပြေပါပြီနော်အဆင်ပြေ control 0 ဖြစ်ဆိုင်ဖြစ်သွားပြီနော်ဖြစ်ဆိုင်ဖြစ်တဲ့အချိန်မှာဒါလေးကိုဦးဇင်းတို့ mouse ကလေးနဲ့ရွှေ့လေကိုလိုချင်တဲ့နေရာလေးကိုဒီလိုမျိုးရွှေ့လို့ရတယ်ပေါ့နော်ဒါလေးကိုနည်းနည်းရွှေ့ရမယ်ဒါထပ် copy ခုမှဖြစ်တဲ့အတွက် alt key ကိုနှိပ်မယ်တန်းတန်းလေးဖြစ်တဲ့ shift key ကိုဖိမယ်ဒီမှာအပေါ်ဆုံးကဦးဇင်းတို့ဒီ mood လေးကိုရွေးထားမှာနော် alt နဲ့ shift ကို keyboard ကဖိလိုက်ပြီးတော့ဆွဲလိုက်မယ်ဒီဘက်ကိုဆွဲလိုက်မယ်နော်ဒါတန်းတန်းလေးဖြစ်သွားနော်အဲ့လိုတန်းတန်းဖြစ်တဲ့ဒါလိုပြန်ဆောင်းမှဖြစ်တဲ့ဒီမှာ select ဖြစ်နေတယ်နော်edit ထဲဝင်မယ် edit ထဲကနေဦးဇင်းတို့ဒီမှာ transform ဝင်မယ် transform ကနေလဲပြီးတော့အောက်မှာဦးဇင်းတို့ rotate 180ဆိုရှင်နော်နှိပ်လိုက်ချင်းဒီလိုပြန်ဆောင်းပါလေဆောင်းပါကြမှာဦးဇင်းတို့ဒီဘက်လေးကိုနည်းနည်းလေးဆွဲလိုက်မယ်ခုလိုဖြစ်ပါနော်ခုလိုဖြစ်ပါကျွန်တော် control D ဆို select ဖြစ်လိုက်မယ်သူချင်းနားလေးနှစ်ဖက်ရအောင်နော်ခုတခါဒီ view လေးကို select ပေးမယ် keyboard ကနေပြီး z ကိုနှိပ်လိုက်မယ် zone 2ဖြစ်သွားလဲ zone 2ဖြစ်သွားဒီချက်လိုက်ပေါ့နော်ဒါချက်ပါမယ် space bar ကိုလက်နဲ့ပုံမယ် hand to လေးပေါ်တဲ့ကောင်ခက်လက်ကောင်လေးဒီလိုဆွဲရမယ်နော်သူက magic wand 2ကိုသုံးမှာဖြစ်တဲ့အတွက်ဒီမှာဦးဇင်းတို့ magic wand 2ကိုယူလိုက်မယ်ယူလိုက်ပါ magic wand မှာ tolerance နဲ့တမို့ဒီမှာ40ပေါ့နော်40ဆိုရင်နည်းတယ်လို့ဦးဇင်းထင်ရင်50လောက်ပြောင်းလိုက်မယ်ပေါ့နော်50ပြောင်းလိုက်မယ် tolerance နဲ့တမို့50ပြောင်းပြီးတော့ဒီမှာ check click ကြရနော်ဒီမှာဒီလောက်ပြောဒီမှာဒါလေးကျန်သေးထပ်ပေါင်းမှာဖြစ်တဲ့အတွက် keyboard ကနေ shift ကိုနှိပ်မယ်ကျန်တဲ့နေရာလေးလေးကိုထပ်ပြီးတော့နှိပ်လိုက်ပါနော်ဒါဆို body လေးကို select ဖြစ်ပါနော် control 0 ဖြစ်ဆိုင်ဖြစ်သွားတယ်ဖြစ်ဆိုင်ဖြစ်တဲ့ထဲမှာဦးဇင်းတို့ဒီ mood လေးကိုရွေးမယ်အပေါ်မြားလေးပေါ့နော် keyboard ကနေပြီး alt ကိုနှိပ်ထားမယ် copy ကူလိုက်မယ်ဒီလိုလေးဆွဲလိုက်မယ်ဒီမှာနှာခေါင်းနေရာလေးမှာထားလိုက်ပေါ့နော်ဟုတ်ပြီကြိုက်ပြီဆို control D select ဖြစ်မယ်ပေါ့နော်ခုနကဒီပါဇက်ကလေးကိုရွေးမယ်ပါဇက်လေးရွေးပြီး keyboard ကနေ Z ကိုနှိပ်လိုက်မယ်ဒါဆို zone shortcut ပေါ့နော် zone 2ပြောင်းရမယ်အဲ့ဒီမှာ space bar ကိုလက်နဲ့ဖိထားမယ် hand လေးပေါ်တဲ့အခါမှာပါဇက်ကလေးကိုဆွဲယူလိုက်မယ်ပါဇက်ကလေးကို select ပေးဖို့အတွက် magnetic lanso 2ကိုသုံးပါပါ1000ဒီတော့ဦးဇင်းတို့ magnetic lanso 2ကိုရွေးမယ်ပေါ့နော်ဒီ2ပေါက်တည်းကနေ magnetic lanso 2ကိုရွေးမယ်သူကတန်းလိုက်သဘောတရားဆိုတော့တစ်ချက်မှမှတ်လိုက်ပေါ့မှတ်လိုက်ပြီးတော့ဒီလိုအနားလေးကိုကတ်ပြီးတော့ပဲဆွဲဆိုတော့မယ်လိုတဲ့နေရာလေးမှာတော့တစ်ချက်ဖိလိုက်ပေါ့နော်ဒါသူကတန်းလိုက်သဘောတရားရဒီအယောင်ရှိတဲ့နေရာလေးတွေသူကကတ်သွားမှာလိုချင်နေရာလေးမှာတော့တစ်ချက်လောက်မောက်ကလေးနှိပ်ပါပေါ့နော်ဒီနားလေးဒီလိုမျိုးလေးကတ်ဆွဲပါလို့ရှိရင်ရပါတယ်ဆုံးလာတဲ့တစ်ချက်ကလေးဒီမှာဒီ select ဖြစ်ပါနော် control 0 ဖြစ်ဆိုင်ပြန်ဖြစ်ပါနော်အဲ့ဒီမှာဦးဇင်းတို့အပေါ်ဆုံးကလည်း mood ကိုရွေးမယ် mood ကိုရွေးလိုက်ပြီးတော့ alt ကိုလက်နဲ့ဖိမယ်ဖိပြီးတဲ့အခါမှာ copy ယူပြီးတော့ဆွဲလိုက်မယ်နော်ပါစက်နေရာလေးမှာသွားထားလိုက်မယ်နော်ဒါ keyboard ကနေ control T ကိုနှိပ်လိုက်ကြတာ transform ပေါ့နော်ဖြစ်သွားလဲအဲ့ဒီမှာဦးဇင်းတို့ဒီဟာလေးကိုဒီလိုမျိုးကြိုက်တယ်လို့လေးချက်လို့ရလိုချင်တဲ့ scale ထားလို့ရပါတော့ဒါဆိုပါစက်ကလေးဖြစ်သွားပြီပြီးလို့ရှိရင် enter ခေါက် control D select ဖြောက်ဒီသပင်လေးပေါ့နော်သပင်လေးကိုတော့ quick lanso 2 quick selection 2ကိုဖြစ်သုံးမှဖြစ်တဲ့ဒီအပေါ်မှာဦးဇင်းတို့ magnetic ဒီအပေါ် magic wand ရဲ့အပေါ်မှာ quick selection ဆိုရှင်နော် quick selection ကိုယူလိုက်မယ်ယူလိုက်ပြီးဦးဇင်းတို့မှာတစ်ချက် click လိုက်မယ်ဒါ click ရင်မှာအကုန်လုံးသူ select ပေးပြီးသားဖြစ်ပါနော်အဲ့ဒီမှာဦးဇင်းတို့ mood ကိုပေါ့နော် mood ကို keyboard က shortcut သုံးချင်တယ်ဆိုရင် V ကိုနှိပ်လိုက်မယ်နော်ဒါဆိုရင် mood ဖြစ်တဲ့ alt ကိုနှိပ်မယ်ဒါလေးကိုဆွဲပါမယ်ခေါင်းလေးမှာတက်လိုက်မယ်ပေါ့နော်ဒါလေးကို control T နဲ့နှိပ်လိုက်မယ်ဒါဆိုရင်ပေါ်ကနေပြီးတော့ transform ပုံစံဝင်ပါဘူးเนาะဒါလေးကိုလိုချင်တဲ့ပုံစံမျိုးလေးယူလိုက်မယ်ယူလိုက်ပြီးတော့အပေါ်ခေါင်းလေးဒီလိုမျိုးတက်လိုက်မယ်ပေါ့เนาะကြိုက်ပြီဆိုရင် enter ခေါက် control D select ဖြောက်เนาะ
ก็နောက်ဆုံးပေါ့နော်လန်ဆူတူနဲ့ political လန်ဆူတူကိုတွက်တော့မှာပါဇက်ကိုနှိမ့်မယ်ဇွန်းဖြစ်တယ်ကျွန်တော်တို့နည်းနည်းလေးချက်လိုက်မယ်နော်ချက်လိုက်ပေါ့ space bar ကိုလက်နဲ့ဖိမယ်ဘလိုမျိုးလေးဆွဲလိုက်မယ်နော်တူပေါက်တဲ့ကနေဦးဇင်းတို့ဝင်လိုက်မယ်အပေါ်မှာလန်ဆူတူကိုယူလိုက်မယ်နော်လန်ဆူတူကိုယူလိုက်ပေါ့ဦးဇင်းတို့စပြီးတော့မှတ်မယ်ဒါလေးကိုဦးဇင်းတို့စလက်ကလေးနဲ့ဖိပြီးတော့ဆွဲပါမှာလို့လန်ဆူတူနဲ့ခုတို့အချွန်လေးတွေကိုသုံးမှာဖြစ်တဲ့အတွက်အော်တာကိုလက်ကဖိမယ်နော်အော်တာကို keyboard ကဖိပြီးတော့ရှင်မှာမောက်ကိုလွှတ်လိုက်မယ်နော်မောက်ကိုခုလိုအချွန်လေးပြလက်ကအော်တာကိုမလွတ်နဲ့နော်အဲ့မှာခုလိုမျိုးဒေါင်လေးတွေမှာလိုက်ပြီးတော့အမှန်ချစ်ကလေးလိုက်လို့ချစ်ပါမယ်သူကဒေါင်လေးဆိုခြင်းခုလိုမျိုး political lens ဆိုတူကပို့လို့အဆင်ပြေတယ်ဝင်မယ်နော်ဦးစင်းကတော့ဒီတင်တန်းပြဆရာဖြစ်တဲ့အတွက်နီးဆောင်အောင်သုံးပြသွားလာပါကိုယ့်ဘက်ကိုတကယ်သုံးတဲ့အခါကျကျွန်တော်လွယ်တာနဲ့သုံးပါနော်ဘလို့ဆိုတော့တူးတွေအကုန်သုံးတတ်ဖို့အတွက်ခက်ခဲရင်းလိုက်သုံးကြရအောင်နော်ဒီအဝိုင်းနေရာကိုပြန်သုံးမှဖြစ်တဲ့အတွက်မောက်ကိုအရင်လက်ညှိုးနဲ့ဖိမယ်ဖိပြီးတဲ့အခါမှာဦးစင်းတို့ keyboard ကန်ကိုလက်ကိုလှုပ်လိုက်မယ်နော်အခုဒီမှာဦးစင်းတို့လန်ဆိုတူပြန်ပြောင်းအောင်နော်မှာလန်ဆိုတူလေးနဲ့ဦးစင်းတို့ဒီမှာပြန်ပြီးတော့ဆက်ဆွဲမယ်တခါ political lens ဆိုတော့ပြန်သုံးဖို့အတွက် auto အရင်ဖိမယ်ဖိမှမောက်ကိုလှုပ်မယ်လှုပ်ပြီးတော့ချင်းဒီလိုမျိုး down လေးတွေမှာတူပြောင်းသွားလို့ရှိမှဒီလို down လေးတွေမှာလိုလိုလေးဆွဲမယ်ပေါ့နော်ဒါလေးကိုလိုက်ဒါလေးကိုသုံးတက်ဒီတူးနှမျိုးကိုသုံးတက်သွားလို့ရှိရင်ဒါတော်တော်ဟုတ်ပါပါတယ်ပြီးလို့ရှိရင်မောက်ကိုလက်ကိုလွတ်လိုက်ခြင်းခုလိုမျိုးဖြစ်ပါမနော်ဒါမှကိုထပ်ပေါင်းကျင်လားရှော့ကျင်လားဆိုလုပ်လို့ရတယ်နော်အဲ့လိုမှထပ်ပေါင်းကျင်တယ်ဒီမှာဒီညာလေးကိုနည်းနည်းလေးထပ်ပေါင်းကျင်ဆိုခြင်း keyboard ကလည်း8ကိုနှိပ်တာမနော်8ကိုနှိပ်လိုက်ပြီးတော့ခုလိုမျိုးလေးကိုလိုချင်တဲ့သားလေးကိုဒီလိုမျိုးဆွဲပြီးတော့ဒီလိုပေါင်းလိုက်လို့ရတယ်နော်ဒါလိုချင်တော့ပေါ့အဲ့လိုမှနှုတ်ချင်တယ်ဆိုတီတီလေးနှုတ်ချင်လို့ချင်း auto ကိုနှိပ်ရမှာနော် keyboard ကနေ auto ကိုနှိပ်မယ်ပြန်မနော် keyboard ကနေပြီးတော့ auto ကိုနှိပ်မယ် auto ကိုနှိပ်လိုက်ပြီးတော့ဒီလိုမျိုးလေးလိုချင်တဲ့အတိုင်းဒါလေးနည်းနည်းလေးတီးဖြတ်ပါမနော်အဲ့ဒါလိုတော့ကလေးကိုဒါနှုတ်တာပေါ့နော်အော်ဒါနှုတ်တာရှစ်ကပေါင်းလာဒါဆိုရပြီဒီညာလေးကိုနည်းနည်းလေးထပ်ပေါင်းနေတယ်ရှစ်ကိုနှိပ်မယ်ရှစ်ကိုနှိပ်လဲပြီးတော့ဒါပေါင်းလာပေါ့နော်လက်ကိုဒါလက်ငြိမ်မှုမောက်ကဲအပေါ်မှာလဲမူတည်သေးတယ်ပေါ့နော်ဒါဆိုโอเคဖြစ်သွားပြီเนาะ control 0ဖြစ်ဆိုင်ယူလိုက်မယ်ဖြစ်ဆိုင်ယူလို့အပေါ်မှာဦးစင်းတို့မူတူလေးကိုယူလိုက်မယ်ယူလိုက်ပြီးတော့ဒါကို auto ကိုနှိပ်မယ် auto ကိုနှိပ်ပြီးတော့ copy ကူပြီးတော့ဒီဘက်ကိုဆွဲပြီးတင်လိုက်ပါเนาะဒါကိုကြိုက်ပြီဆိုလို့ရှိရင် keyboard ကနေပြီးတော့ arrow key လေးနဲ့လည်းဟိုရွှေ့ရเนาะကိုကြိုက်ဆို control D ဆိုလို့ select ဖြတ်လိုက်ပါเนาะဒါဆိုလူပုံလေးရပါတယ်ဒါလေးဦးစင်းတိတိကျဖြတ်ချင်တဲ့အတွက်ဒီမှာ crop 2ကိုဦးစင်းတို့ယူလိုက်မယ်ပေါ့เนาะရွေးလိုက်ပြီးတော့ဒီပုံလေးကိုတိတိကျဖြတ်ဖို့တော့ခုလိုမျိုးလေးရွေးလိုက်မှာနော်အဲရွေးပြီးတော့အခါမှာဒီ crop 2လေးနဲ့ဦးဇင်းတို့ဒါလေးကိုရွှေ့လို့လည်းရသေးတယ်ကိုလိုချင်တဲ့နေတာကြိုက်ပြီဆိုရင် keyboard ကနေ enter ခလိုက်ပေါ့နော်ဒါဆိုရင်ကိုလိုချင်တဲ့ပုံလေးရပါပြီပေါ့နော်ဒီနောက်ကအဖြူသားကိုဖြတ်ချင်တယ်ပေါ့နော် transparent လေးအပေါက်ပုံဖြစ်ချင်လို့ရှိရင်တော့ဦးဇင်းတို့ magnetic ရဲ့ဒီပုံ matching 1 2ကို check click ပဲဒီအလွတ်မှာလောချင်တာအဖြူသားတွေယူလိုက်မယ်ပေါ့နော်အဲ့ချိန်မှာ keyboard ကနေပြီးတော့ delete key နဲ့လိုက်မယ်ဒါဆိုနောက်ခါလေးအကုန်ပြောက်သွားပြီပေါ့နော် control D ဆက်လက်ပြောဒါဆိုနောက်ကစကားပေါက်ပုံစံပြောအဲ့နော်ဒါကိုသိမ့်မယ် file လေးဝင်မယ် file လေးကနေဦးဇင်းတို့ save as ပေါ့နော် save ထဲကနေပေါ့ဦးဇင်းတို့ဒါကိုဒီတိုင်းမထားဘူးအပေါ်နာမည်ပေးချင်လိုက်ပေးရတယ်တကယ်လို့အပေါက်ပုံထားမယ်ဆိုရင်ဦးဇင်းတို့ PNG file ရွေးထားမှာနော်ဒါ PNG file ရွေးထားမယ် file type ကအပေါ်လည်းကိုမကိုရေးချင်တာရေးပေါ့နော်lansan 3ဒီမှာ copy တယ်ဒီမှာအထားဦးဇင်းတို့0001လို့ရေးတယ်မနော် save လုပ်လိုက်မယ် okay နေလိုက်မနော်ဒါဆိုဦးဇင်းတို့စကားပေါက်ပုံရပါတယ်ပေါ့စကားပေါက်မှာဘာထုလဲဆိုရင်ဦးဇင်းတို့မှာနယူယူပါမယ်နော်နယူပြီးတော့ဒီမှာအောက်ကဟာဦးဇင်းတို့ဖြူပေါ့နော်အဖြူထဲမှာဒီမှာ okay နေလိုက်မယ်ပေါ့နော်ဒါဆိုဒီမှာအတစ်တစ်ခုရတယ်ပေါ့နော်အတစ်တစ်ခုရတာဦးဇင်းတို့ဒီထက်မှာခုနပုံလေးကိုထည့်မယ်ဒီအောင်အရင်အယောင်ထည့်လိုက်အောင်မယ်အယောင်ထည့်ဖို့တော့ဦးဇင်းတို့အယောင်ထည့်ဖို့တော့ဒီမှာ backend ကလည်းဦးဇင်းတို့အယောင်တစ်ခုယူလိုက်ပါနော်ပြည့်လို့ဦးဇင်းတို့ဒီမှာအယောင်ထည့်လိုက်မယ် file ထဲဝင်မယ် file paste ကိုဝင်မယ်နော် paste ခုနကပုံလေးဦးဇင်းယူပြီးတော့ paste လုပ်လိုက်မယ်နော်ဒါဆိုနောက်ကစကားပေါက်ကလေးပေါ့နော်နောက်ကိုလိုကြိုက်တဲ့အပေါ်မှာဒီလိုမျိုးရွှေ့လို့ရတယ်ပေါ့နောက်မှာစကားပေါက်ပုံစံနဲ့နော်ကိုကြိုက်ပြီဆိုရင် enter ခလိုက်ပေါ့ဒီလိုမျိုးဖြစ်သွားတယ်နော်
ဒါဆိုလို့ရှိရင် select tool တွေကိုသုံးထပ်သွားပြီလို့ထင်ပါတယ်ဒီနေ့သင်ခန်းစာသုံးကိုတော့ဒီမှာပဲရက်ကြရအောင်နောက်နေ့သင်ခန်းစာလေးကြာမှာပဲဆက်လက်ပြီးသင်ကြားပေးပါမယ်